ကျွန်တော်ရပါတယ်ဆရာတော်ဘုရားရှင်တော်ကြောင်းလေးရထီရင်လေးဝမ်းမြောက်ရှင်လိုက်ကြပါမယ်လို့ဒုက္ခတော်ဓမ္မဆရာမှာပါရှိတဲ့နိုင်ကျွန်တော်တို့အရင်ဆုံးကြည့်ကအလုံးဝမ်းမြောက်ဖို့ရမယ်နေထူးနေမြတ်အချိန်တိုင်းဖြစ်ပါတယ်ကျွန်တော်တို့ဒီကောဆက်ဆံလေးပြီးတော့ကြည့်ကိုနှစ်ပေါင်း30ကျော်အခုဆောင်တော်ပြီးတော့အဖဖျားပြည့်ရဲ့ကြီးစိုးကိုချီးမွမ်းရတဲ့ဝင်းမြင့်ထဲမှာတစ္ဆာရှ
ဒီမှာရောက်ရှိလာကြတော့ဓမ္မဘုရားဆရာဆရာမများယနေ့ရဲ့ဝေးကဒီကမ္မမများအတင်းတို့တင်းသားများပြစ်ဆန်ရှိဆောင်ပါဝင်နေကြတော့ဒီကမ္မမများဒီနေ့ပွဲကြီးမှာအင်တိုင်းအားတိုင်းနဲ့ရောက်ကြရောက်ချင်းတဲ့မှုများအတွက်သူပဲကျေးဇူးတင်ပါတယ်ဆိုတဲ့အကြောင်းကျွန်တော်တို့အတင်းတော့ကူစားပြောချင်ပါတယ်ဒါပေမဲ့သူလည်းရန်ရားတဲ့အတွက်ကြောင့်ကျွန်တော်တို့မိညာလေးတွေရန်ခက်ခဲဖြစ်နေပါတယ်ဒါကြောင့်က
ဒီနေ့ကျွန်တော်တို့ဘာလို့ဒီနေ့ပါမှာဖြစ်ပါလဲဆရာတန်ရပါမှာကျွန်တော်တို့ခုခုဆက်အစံလေးအင်းတော်မှာထောင်ကိုဝါ52ခုနှစ်စက်တင်ဘာလတရက်နေ့မှာအချိန်ကြီးမှုတော်ဆောင်ဖြစ်ပါဝေစက်ကပ်ပြီးတော့အဲ့ဒီစက်ကပ်တဲ့အချိန်ကလာကနေစပြီးရန်ကုန်အောင်ပြင်မှာအဲ့ဒီတာဖြစ်ဒီနေ့ရက်တန်အောင်တစ္ဆာရှိစွာဖြစ်ဘုရားရဲ့နိုင်ငံတော်မှာပါဝေစက်ကပ်နေတဲ့သူဖြစ်ပါတယ်သူကအဟ
ဒီနေ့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 
ဒီဗီအားဖြင့်ဓမ္မပညာကိုသူကသင်ကြားခြင်းအကြောင်းကိုသူကတာဝန်ခံနေတဲ့လုပ်ဆောင်နေတာဖြစ်ပါတယ်ခုချိန်မှာကျွန်ဝိုင်းနေမယန်ကိုရုပ်ကြည်ဒီမှာလဲတာဝန်ခံနေတဲ့စက္ကန့်နေ ဆမမိုင်ရင်ထွန်းဆမမိုင်ရင်ထွန်းက2004ခုနှစ်ဩဂတ်လ10ရက်နေ့က2008ခုနှစ်မှာလိုင်စင်ရဓမ္မမှုတော်ဆောင်ဖြစ်ခံခဲ့ရတာဖြစ်ပါတယ်။လိုင်ကာယအေးဝင်ဒေဗီနေမှာသူတာဝန်ခံအနေနဲ့ရောအေးဝင်ဒေဗီကောင်းဆောင်အနေနဲ့ရောစက္ကန့်
ပါဝင်ခဲ့ပြီးတော့မြတ်စွာဘုရားကျောင်းဝိညာဉ်တော်ဝိတ္တာထားပြီးလုဆောင်ခဲ့တာဖြစ်ပါတယ်အခုချိန်မှာတော့တောင်းတကုံ50ချောင်းမှာဓမ္မတေဖြစ်တဲ့ဆရာကျောင်းနဲ့အတူတူပြီးအေးဦးလေးဒီမှာတို့ပြပါဝင်နေတာဖြစ်ပါတယ်သူကလည်းဒီကနေ့ဓမ္မသိခါတော်ရမင်္ဂလာနဲ့ချင်းမြေပေးရတဲ့အတွက်ကြောင့်ဘုရားရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ဆရာမမယင်ထွန်းအတွက်လည်းလက်ခုပ်တံများလေးကိုကြည
ပါတယ်ကိုကုနေကလေးကနိုင်စင်ကဓမ္မအမှုတော်ဆောင်ဖြစ်ခဲ့တဲ့ချိန်ခါကဖြစ်ပါတယ်အေဝံဂေလိအလွန်ဆရာထပ်တန်ပြီးတော့ခရီးအတွက်အလွန်ဆရာကြီးပြီးတော့ပျောက်ဆုံးဝိညာဉ်တော်ဝင်ကြထားတဲ့သူဖြစ်ပါတယ်တန်ရင်အေဝံဂေလိမှာနေပေါင်း ဆရာမခင်ဆန်းလွယ်ဆရာမခင်ဆန်းလွယ်ဟာ2006ခုနှစ်ဇန်နဝါရီလရှိရတဲ့အတင်းတော်မှာအချိန်ကြီးအမှုတော်ဆောင်တယောက်ဖြစ်ပြီး2009ခုနှစ်ကလေးကနိုင်စင်ကဓမ္မအမှုတော်ဆောင်ဆရာမဖြစ်ခန့်အချိန်ခံတဲ့ရတာဖြစ်ပါတယ်အေဝံဂေလိတော်ဆရာသက်တမ်းဒီနေ့လည်းအေဝံဂေလိဒီမှာလည်းသူကဥဆောင်တော်သူတွဲဖက်တင်တဲ့ကောင်းဝင်ခဲ့တော်သူဖြစ်ပါတယ်အဟောပြောကောင်းတော်သူဖြစ်တယ်ကျွန်တော်တို့ဆရ
ဒီနေ့ဒီမှာသိခတို့ရမင်္ဂလာချင်းရဲ့ခွင့်ရလို့ဘုရားရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ဆမခင်ဆန်းရယ်ကိုလည်းလက်ပုတ်တံများနေကိုပါဆရာမဟောရိဆွမ်းဒင်း ဆရာမဟောရိဆွမ်းဒင်းဟာ2023ခုနှစ်ဖေဖော်ဝါရီလ17ရက်ကလေးကအသင်းတော်မှာအခြေအနေအမှုတော်ဆောင်တယောက်ဖြစ်ပြီးတော့2027ခုနှစ်မှာနိုင်စင်ရဓမ္မအမှုတော်ဆောင်ပြခန့်အချင်းခံရရတာဖြစ်ပါတယ်။ကြောက်စိုးဝိညာဉ်များတော်ဝင်တာရှိပြီးတော့သမရခန်းချီအေးဦးငယ်ဒီမှာတာဝန်ခံနေနေကြောင်းခံတော့အေးဦးငယ်ဒီတာဝန်ခံနေရောစက်ကအနံပြီးတော့လှူဆောင်ပါဝင်နေတဲ့ဆရာမဖြစ်ပါတယ်လို့ဒီကနေ့ဓမ္မသိခ
ဆရာမတို့ခင်ဗျာဆရာမတော်တော်လေးခေါ်ပါတယ်2019ခုနှစ်ဖေဖော်ဝါရီ17ရက်ကအတင်းတော်မှာအချိန်ကြီးမှုတော်ဆောင်ပြေစက်ကပောင်းတွေဒီ2019ဆက်တုံးမှာနိုင်စင်ရဓမ္မဥတော်ဆောင်ဆရာမဖြစ်ခန့်အချိန်ခံရတာဖြစ်ပါတယ်အထူးသဖြင့်ကလေးသာနာပိုင်းမှာဝင်တာရှိပြီးတော့ဒီနေ့အထိကတော့ကလေးများအတွက်အထူးဝင်တာရှိကလေးသာနာမှာတာဝန်ခံရှိတဲ့အချိန်ဒီမှာလည်းသူကအထူးပဲစက်ကပြီးတော့သစ္စာရှိစီပောင်း
ဆရာမဟောဆန်းနံဘောဒီနေ့ဓမ္မသိက္ခာတေမင်္ဂလာရှင်ပြရတဲ့ကြောင့်ဘုရားရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ဆရာမဟောဆန်းတော်အတွက်လက်ခုပ်တံများနဲ့ဆရာခံခန့်လျံခံခြင်းဆရာခံခြင်းလို့ဒီတိများပါတယ်ဆရာကဘေးကွာတဲ့ဆက်တည့်ရင်းနဲ့ထောက်ခံတဲ့ခုနှစ်ကြာအတင်းတော်မှာအချင်းချင်းဥတော်ဆောင်တယောက်ဖြစ်ခန့်အပ်ခဲ့ပြီးလိုက်စင်ရဓမ္မဥတော်ဆောင်ပြီးနှစ်ထောင်ဆယ်သုံးခု
ကလေးများဒီဟာဆိုတာတီထောင်ပြီးတော့ကလေးများကိုပြုစုဆောက်ရှောက်နေတော့ဇနီးမောင်နဲ့ဖြစ်ပါတယ်ဒီကနေ့ဓမ္မသိက္ခာတော်ရမင်္ဂလာချင်းမြေပေးရတဲ့အတွက်ကြောင့်ဘုရားရဲ့ကျေးဇူးတော်ကိုထူးပဲချီးမွမ်းပါတယ်ဆေမတ်လန်လွန်ခြင်းအတွက်လက်ခုပ်တန်များနဲ့ပြုစုပါတယ်ဆေမတ်နွမ်းဆန်ဝတ်ဆေမတ်နွမ်းဆန်ဝတ်ဟာဇန်နဝါရီလ
Siama Suguna Selvi Ko Cheri Wen. Siama Suguna Selvi Ko Cheri Wen Go Natane Kukuni Mila Donze Tigre Tamaru Atino Ma Chengi Udo Sampi Saka and Nankun Yaka in the top set over the Rega Nasia Tama Udo Sampi Kaja Kipare, Ua Dogo Men, Tatita, Yumi Nene, Nika Kipare, Yaka Sia. ที่เราสร้างเช่นมาที่เราถูกยึดไปเลยเราสู้วิญญาณเราวิ่งตามท่าเราถูกยึดไปเลยทุกที่เช่นมาเราเอ็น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 
ဒီနေ့ကျွန်တော်တို့ဒီနေ့မှာအချိန်ကြီးအမှုတော်ဆောင်ဖြစ်ခန့်အခံရရပြီ။နိုင်စင်ကဓမ္မဥပဒေဆောင်ဆရာမဖြစ်တဲ့ထောင်နဲ့ဆက်သုံးခုနှစ်ခရီးအခန့်အချိန်ခံရတော့ဆရာမဖြစ်ပါတယ်။ဒလအင်းဂေလီနေမြေမှာနေမြေနဲ့အင်းဂေလီရဲ့တာဝန်ခံဖြစ်ပြီးတော့တမင်ဆောင်ဘစ်မှာလည်းဆရာမချယ်ရီဝင်းရဲ့အကြံကြောင့်ဒွန်းဖက်သူတော်ဝန်ခံဖြစ်ကြပါတယ်။ဒီလိုဆရာမကလျာဖို့ခင်ခင်
เสียงประชาลุงเลยกว่าเนี่ยเสียงประชาลุงดีนะว่าเนี่ยเสียงประชาฮะแต่ตาประชาลุงพยายามอัดเจอที่เกเรเอ็งเดียร์ดีเพื่อเสียงทัดตันดีว่าสักแค่เลยเอ็งเดียร์ดีเสียงเดียวป่ะพยายามอัดเจอส่วนพยายามรู้ส่วนถ้าบุมากกระซิบมาเนี่ยไปเรื่อยๆตัวตู้กูรู้ส่วนวิจารณ์ด้วยไอ้ยามีเป็นไหมส่วนไปเรื่อยๆป่ะตู้แต่ตาว่าแต่บุกจีซงใหญ่พยายามเอ็งเดียร์ดีอัดเจอส่วน เช่นเนี่ยยิ่งจะเรียนรู้สิเจ้าอยู่วันนี้เราตัวตุ๊กยามาตัวนั่งลงตาเอ็มดีด้วยเนี่ยต้องลองดีด้วยเป็นมาเป็นเนี่ยดีเป็นน้าเป็นยาวยาวเอ็มดีดีพอกูอันนี้เนี่ยชิดด้วยตุ๊กชิบไปเลยอาจจะจีบไปไหมลูกอยู่ในเซนนั่นนั่นในเซพยายามจะเข้าลองในเซชิบไปเลยหรือตุ๊กโอ้นะทำในกูคนนี้ก็ได้ก็จะมาลุ้นเนาะมาตุ๊กว่าในตัวเองยากแค่ดีว่าในท้องสตูคนนี้มาอะไรเสียงมาไม่รู้สามเจ็ดแต่อาชีพเนี่ยเป็น ถ้าอาชีพยังเป็นยากแค่ไหนหรือว่าอาชีพเดิมยังคงยิ่งเหนื่อยมากสิ่งนี้เดี๋ยวจะมาแม้ในปีว่าตัวเองจะดีแล้วแต่ว่าสักการณ์ดีโตเสียชีพไปได้ดีที่ทำให้ใครบางคนอาชีพยังไปยากก็จะพยายามไปเจอจีรุ่งชิมว่ามาเลยเสียเซลล์ฉันคำเดียวแต่เขาทำยังไงไม่รู้ตัวเลยเสียมันนั่งต้อง เสียมันนั่งต้องหัวเสียมันตัวอุจจาระอยู่ดีอะไรพี่ป่าเนี่ยนะครับกูคนนี้อารมณ์รักษาสติกันเลยนะจะมาลุ้นเต้นออกมาเช่นเดียวกับสามพี่เลยตัวเองพยายามไปดูนะท้องสตูเลยนะเสียงธรรมะมุ่งรอสามพี่ข้าอาจจะทำอะไรพี่ป่าเนี่ยจีซูเอวีดีมาเสียมันก็จะเนี่ยดูว่าตัวเองพยายามดาวน์ยิงรถพี่ป่าเนี่ยเอวีดีตัวอันล้อมเวทีจีโต้พี่ป่าเนี่ยซินจีสุดาล้อมมาชิบแยกกว่าจีสุดาล้อมมาชิบเอวีดีอัตราส่วนเนี่ยล้อมวันนี้กูมุ่ยอ่ะ เป็นลูกเชียร์ที่ฟังเสียงก็แม่สุดยอดสักก็เสียมาที่ป่าเนี่ยสุดเดียวจะมาโดนเลยอาชีพก็เสียมาที่ป่าเนี่ยดีๆติดขังเลยอ่ะมือรถสามพี่ชิ้นเนี่ยเปียเลยตัวเจ้าอยากจีรุ่งชิมออกมาเนี่ยเสียมันนั่งตรงตัวและเขาทำยังไงกูไม่เข้าใจอ่ะเสียเว้นโซเสียเว้นโซวันนี้ทำให้กูคนนี้เอาตัวมาสักทีเลยอ่ะเต็มออกมา ทีนี้มือเราสองพี่ข้าการเทียบเราพี่เราในท้องสตูคุณในกระดาษเสียงธรรมะมือเราสองพี่แสดงชิ้นยาชิ้นการจะขยายอภิปรายตัวและเจ้าอิ่มเด่นเนี่ยในยี่ตาวงานที่สักการณ์มีตัวเสียอภิปรายเดี๋ยวโซวิญญาณด้วยสิอาจีเดียวขยายยังไงงานเนาะด้วยลงลงยานยาสักการะเป่าในตัวอภิปรายพยายามบุชิดตัวอภิปรายคือแต่ตาอยู่ตาชิ้นในกุฏิตีนเนี่ยพยาย เห็นใช่ไหมที่เกี่ยวกับอารมณ์ปุ่งกติกาเนี่ยตัวที่เขาอันนี้เนี่ยตัวสักการณ์ตัวเสียพิบาร์เนี่ยที่ธรรมะที่เขาเรียนอุโรสังเพชิ้นเนี่ยเป็นวิญญาณหรือเปล่าเนี่ยจีรุ่งชิ้นว่ามาเนี่ยเสียเว้นส่วนด้วยและเขาทำยังไงกูไม่รู้เสียมันเล่นเล่ออ่ะเสียมันเล่นเล่ออ่ะนะครับกูคนนี้เอาตัวมาสักทีกันเลยฮะที่เรามาเช่นที่อุโรสังเพชิ้นเขาไม่สะดุ้งยุ่งเลยมั้งข้าอาจจะชิ้นเนี่ยจริงๆเรียกว่าพิบาร์เนี่ย
ကလေးတာမှာအတူပဲဆရာထက်တန်ပြီးကလေးတာကနာမှာနေရာအသီးသီးမြန်မာပြည်နေရာအသီးသီးမှာလည်းပေါ်ပေးချင်းခံရပြီးပွားရောက်ပြီးတော့သုံးတော်ခံတဲ့ဆရာမဖြစ်ပါတယ်ကလေးတွေချစ်တဲ့ဆရာမလည်းတယောက်လည်းဖြစ်ပါတယ်ဝန်တာရှိတဲ့ဆရာမဖြစ်တဲ့အောင်ဆန်းနေမြေမှာတာဝန်ခံနေတဲ့ဆက်ကပ်ပြီးတော့အနိနာခံပြီးတော့ထင်ကြောင်ပြီးတဲ့ဆရာမဖြစ်ပါတယ်လို့ဒီကိုယ်တိုင် စေယုံတဲ့လို့ထမင်းပိုးမဲ့သူရှိတယ်။ဒါထမင်းကြိုက်ထမင်းချက်ပြီးတော့သူ့ရဲ့ဒီမမာနေစေယုံမစင်းမချင်းပွားရောက်ကြည့်ရှုတော့ဘုရင်ပြီးဒီစိုက်တတ်တဲ့ဒုထိန်ဖြစ်ပါတယ်။လက်ချောင်းအေးမှုတွေမိမှာလက်ကလေးသာမိုင်းဆိုင်ရာမှာခင်မွန်းတဲ့ဆရာဝင်းစုံနဲ့ဒီပါတဲ့တွဲပြီးလဲပါမနေတဲ့ဆရာမဖြစ်ပါတယ်။ဒီဒီဓမ္မသိခါလို့ရမင်္ဂလာချင်းရင်ခင်ရလို့ပြရဲ့ကျေးဇူးတော်ကိုချီး
ဆရာခင်ကပါ2023ခုနှစ်ကြာကျွန်တော်တို့အတင်းတော်မှာအချိန်ပြည့်အမှုတော်ဆောင်ဖြစ်လက်တွဲခွင့်ရပြီးတော့2023ခုနှစ်မှာလိုင်ဆန်ရဓမ္မအမှုတော်ဆောင်ဒီကအချိန်ခံရရတော့ဆရာဖြစ်ပါတယ်ကျွန်တော်တို့အတင်းတော်မှာစပြီးလက်တွဲခွင့်ရပြုတာကျွန်တော်တို့အကြောင်းတော်ကြီးမှာစံစာကြောင်းဟုတ်တောင်းဝင်နေတဲ့ထမ်းဆောင်ခွင့်ရပြပါတယ်ဒီကနေ့အတွက် FGBGC ရဲ့ကျောင်းအုပ်အနေနဲ့တာဝန်ယူဆောင်နေတာဖြစ်ရုံကစစ်တောင်းနေနေမှာလဲတာဝန်ခံဆရာဖြစ်တဲ့ဦးစေးရောနေနေမှာတော့တာဝန်ခံတူးသေးနေနဲ့ဆက်ကနေတော့ဆရာဖြစ်ပါတယ်ဒီကနေ့နေ့လာနေ့ချပြီးတော့ယူတာပြီးတော့ဘုရားကိုချစ်တော်ကြီးဖြစ်ပါတယ်လူတော်လည်းဟုတ်တယ်လူကောင်းလည်းဟုတ်ပါတယ်ဒီနေ့ဆရာခင်ကိုဒီမှာတိတ်ခါလို့ရမှုတော်ဆောင်ဖြစ်ခါအခါခင်ရလို့ဘုရားရဲ့ကြီ
ဆရာပေါင်းင်းဆန်ကိုနှစ်ထောင်နဲ့ပြည့်စုံနေလာကိုရက်ကလေးအတင်းတော်မှာအချိန်ကြီးပြီးတော့စောင့်ဖြစ်ခါခဲ့ပြီးတော့လိုင်စင်ကဓမ္မမှုတော်ဆောင်ရင်နှစ်ထောင်နဲ့စတုပ်ခုနဲ့မာချင်းနေခဲ့တာဖြစ်ပါတယ်တောင်တကိုရေဦးဒီနေ့တောင်တကိုခုနှစ်ဆယ်ခုနှစ်ဆယ်ရေဦးဒီနေ့နေမြေကောင်းခံနေလဲသူကဆက်ကပေါင်းနေတော့ဆရာဖြစ်ပါတယ်လို့ပြောဆိုခွင့်ရပြောခွင့်တာထားပြီးတော့အတင်းတော်မှာ ဒီနေ့သူကဆက်ကပေါင်းနေတော့ဆရာဖြစ်ပါတယ်လို့ပြောဆိုခွင့်ရပြောခွင့်တာထားပြီးတော့အတင်းတော်ရဲ့ခန္ဓာများမှာသူကခန္ဓာပေါင်းစုံမှာပေါင်းဆက်ကနေတော့သူဖြစ်ပါတယ်ယူတာကြိုးစားကြိုးစားတော့သူဖြစ်ပါတယ်တကယ်ပဲဘုရားကျေးဇူးတော်ချီးမွမ်းပါတယ်ဒီနေ့ဓမ္မသိက္ခာပွဲအမင်္ဂလာချီးမွမ်းပေးခွင့်ရလို့ဘုရားရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ဆရာပေါင်းကင်းဆန်အတွက်လက်ခုပ်တံများန
ဖြစ်ပါတယ်2020ခုနှစ်ကလေးကကျွန်တော်တို့အတင်းတော်မှာချိန်ပြည့်မှုတော်ဆောင်ဖြစ်သူကိုခန့်အပ်ခဲ့ပြီးတော့နိုင်စင်ကဓမ္မအမှုတော်ဆောင်ပြီး2013ကလေးကချိန်ပြည့်ပေးခဲ့တာဖြစ်ပါတယ်သူကိုတော့အထူးမိတ်ဆက်စရာဘုမဲ့ဖြစ်ပါဘူးကျွန်တော်တို့ဒီ worship pastor ဖြစ်ပါတယ်ကျွန်တော်တို့အတင်းတော်မှာ worship pastor အဖြစ်စက္ကန့်လေး praise and worship ပိုင်းမှာဘုရားရှင်ဟာမြန်မာပြည်နဲ့သာမကပဲနဲ့ကဘာမှာအထူးပဲအသုံးပြုနေတဲ့ဆရာဖြစ်ပါတယ်ဆန်ထန်ကောင်ကိုဒီကတီတီယဖိခေါ်ကြပြီးတော့ဒီကတီတီတီမှာ prison worship seminar များသွားရောက်တို့ပူချရတဲ့သူဖြစ်ပါတယ်များစွာ prison worship ပြီးတာတွေကိုဝေထုံနိုင်ပြီးတော့ဘုရားရဲ့မျက်မှောက်တော်ထဲမှာလူတွေကိုလွတ်မြောက်ခြင်းနဲ့ကောင်းချီးမြှာဖြစ်စေတော်ဆရာဖြစ်ပါတယ်ဒီနေ့ဓမ္မသိက္ခာလိုရမင်္ဂလာချီးမြှင့်ပေးခွင့်ရတဲ့အတွက်ကြောင့်ဘုရားရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ဆရာဟင်လန်ထန်အတွက်လက်ခုပ်တန်များနဲ့ဂုဏ်ပြုပါတယ်ဆရာမညံလမ်းကင်ဆရာမညံလမ်းကင်နဲ့2006ခုနှစ်ဩဂတ်လ29ရက်ကကျွန်တော်တို့အတင်းတော်မှာအချိန်ပြည့်မှုတော်ဆောင်ဖြစ်ပေါင်းခဲ့တာဖြစ်ပါတယ်နောက်ပိုင်းမှာ max down မှာကျောင်းတက်တဲ့အတွက်ကြောင့်3နှစ်တာဖြစ်တာအနာပြီးတော့ခါမှာပြန်လည်ပြီးတော့ကျွန်တော်တို့အတင်းတော်နေပဲတွဲပြီးပါဝင်လာတာဖြစ်ပါတယ်2009ခုနှစ်ကတည်းကနိုင်စင်ကဓမ္မမှုတော်ဆောင်ဆရာမဖြစ်ခန့်အပ်ခြင်းခံခဲ့ရတာဖြစ်ပါတယ်အခုချိန်မှာမြောင်ရွာအေးဝင်ကလေးတောင်ခံဖြစ်စကအနန္တေပြီးတော့ဇွန်တော်နေမြောင်စင်များမှာဒုထိန်အနေနဲ့စကအနန္တေတော့ဆရာမဖြစ်ပါတယ်ဒါဆိုဝိညာဉ်တော်ဝိညာဉ်ရှိတော့ဆရာမဖြစ်ပါတယ်လို့ဒီနေ့ဓမ္မသိက္ခာရအဖြစ်ချင်းချင်းဒီခွင့်ရလို့ဘုရားရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ဆရာမညံလောက်ဖြစ်အတွက်လက်ခုပ်ခံများနဲ့ကိုယ်ပြုကြပါတယ်ဆရာမဩစင်လာဆရာမဩစင်လာနဲ့2009ခုနှစ်မေလ31ရက်ကအတင်းတော်မှာအချိန်တည်းမှုတော်ဆောင်ဖြစ်သူနဲ့
ตัวข้าอาเคบิโอไลเซียธรรมอุโรสังเวียนทั้งสตูดิโอและชิ้นงานของเราเสียมาเก็บมาเลยลุงเอ๋ท้องสองว่ามาเลยลุงเอ๋คอนเฟอเรนซ์ที่มีสองเรื่องที่มาเลยพยายามเก็บวินดาชีพก็ชุดเก็บคุณเซตีเต้นแดนดีดูเด็ดดูปุ่ยอยากเก็บวินดาชีพแบบที่มาเลยพยายามวินดาไปปูรายฟันเรื่องลูกบิโอที่ดูเด็ดเสียมาเก็บมาเลย ตัวผู้ใช้มาสูงเสียงเต้นเอาไว้ยังอันดับมีสิมาที่ตามกันนี่แหละสักผู้สั่งดีรับที่ป่าเลยที่มีธรรมะติดขาดเลยยังมีงานชิ้นยังเป็นงานแบบยังจีสโลดูชิมออกมาเลยเสียมาโอเซนลาด้วยและครบตามยานในกรุงเทพฯเสียมาเข็นตั้งเนี่ยเสียมารู้สั่งรู้เลย ที่จะรับที่ป่าเลยหรือเสียมาดอกเข็มจันทร์ที่ป่าเลยจะมารู้อดีตเราเป็นไรเสียมาแต่มาอุดรสังเวียนนั่งเท่าเนี่ยนั่งคู่เนี่ยมาเสียมาดูชิ้นเนี่ยเลยชิ้นนั้นเป็นรับที่ป่าเลยเสียมาก็ไอ้ชิ้นมาจีจีบีมีเสียมาปางสักการณ์นี่แหละชิ้นที่ป่าเลยจะมารู้อดีตดูเล็บที่ป่าเลยตัวอัตตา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 อั
ဒီလိုစုကလေးစတင်တဲ့အခါမှာဘုရားကအထူးပဲကောင်းချီးပေးပြီးတော့ကိုယ်ဆောင်ကောင်းချီးပေးနေရဖြစ်ပါတယ်များစွာသောသူတို့လူမြောက်ခြင်းများနိုင်ငံမှာခေါ်ဆောင်ပြီးတော့ဆရာမဖြစ်ပါတယ်ဒါကြောင့်ဒီကနေ့ဆရာမခင်တန်းလေးကိုအတင်းတော်အနေနဲ့ဓမ္မတိတ်ခါရရဓမ္မအမှုတော်ဆောင်ဖြစ်ချင်းချင်းပေးခွင့်ရခင်ရဲ့ကျေးဇူးတော်ကိုသူပဲချီးမွမ်းပါတယ်ဆရာမခင်တန်းလေးအတွက်လက်ခုပ်ခံများနဲ့ကိုယ
ဆင်းရဲပေါ်မှာလာရောက်နေရခြင်းကိုဖြစ်ခေါ်ချင်ပါတယ်အရင်ဦးဆုံးကျွန်တော်တို့ဥပဒေဆက်ဆံရေးတင်းဥဆရာကြီးဖြစ်တဲ့သိခရရဆရာဒေါက်တာဦးတန်းစွန်းမို့ Thank you.
Maria Sia Dinswamu. Pekaria Sia Lai Uji. Pekaria Sia Manswampa. Pekaria Sia Nodim. Pekaria Sia Soni Nijo. Pekaria Sia Pao Shanka. เสียอ่อนเน้นน่ะผู้เฉยมาธรรมเทศน์ที่นิรันดร์ท่านจําเมเสียเสียมาญาติผู้สุจองก้องจีไปหมดဖြစ်ပါတယ်ကျမတို့ဒီสุจองရဲ့အဆုံးမှာကျမတို့တင်းဆရာကြီးကสุจองก้องจีไปခြင်းနဲ့အဆုံးတက်มาဖြစ်ပါတယ်ผู้เฉยมาအားလုံး ပိဋကများလည်းကျေးဇူးပြုရဲ့ဘယ်ကိုစံတန်းပြီးတော့အရှိကိုကောင်းချီးပေးခြင်းနဲ့ပေါင်းကြရအောင်ပြီးတော့ကျမမေတ္တာရပ်ဖြန့်ခြင်းလာနေတခုရှိပါတယ်ကျမတို့ဒီနေ့ဓမ္မသိက္ခာသင်္ကေတခန်းနာမှာကျမတို့စီစဉ်ထားတဲ့ဗီဒီယိုရိုက်ကူးတူနဲ့ဓာတ်ပုံရိုက်ကူးတူရှိတာဖြစ်ပါတယ်ဒါကြောင့်ကျေးဇူးပြုဖုန်းလေးအိုက်ပက်တွေမှာဆိုင်အဲ့လိုမျိုးနဲ့ရှေ့မှာငါရောက်ပြီးရိုက်နေတာရိုက်တာပ
ပြီးမှဒီအစီအစဉ်ပြီးမှပဲကျွန်တော်တို့ရိုက်ဖို့ရံအတွက်ခွင့်ပြုနိုင်မှာဖြစ်ပါတယ်အားလုံးနားလည်ပေးဖို့ရံမေတ္တာရက်ခံအပ်ပါတယ်လို့ကျွန်တော်တို့တာဝန်ရှိသူများကအားလုံးရိုက်ဖို့ပေးသွားမှာဖြစ်ပါတယ်တယောက်ချင်းတပ်ပုံနေတဲ့တာဝန်ရှိသူများကနိုင်ပေးသွားမှာဖြစ်တဲ့အတွက်ကြောင့်ပေးတဲ့များအကျေးဇူးပြုပြီးပုံနေတဲ့အရှိထွက်လာလာလို့အဲ့ဒါအများကြီးခဲပါတယ်ဆိုပြီးတော့မေတ္တာရက်
let him go sit down be on the body. Sit down, Jayao. Nipponia,
ကျွန်မတိတ်ကတင်မင်္ဂလာခန္ဓာခန္ဓာအဖြစ်ပြီးတော့ကြောင့်ကျေးဇူးတင်ပါတယ်။အေရောက်30တော်သားသမီးမူရဆောင်တွေကိုနတ်စတော်ပိတ်တိတ်ခြင်းနဲ့ပိတ်တိတ်တော်မှာကောင်းချီးပြီးတော်မှာဉာဏ်ပညာနဲ့ပိတ်တိတ်တော်မှာဝိညာဉ်တော်အစွမ်းနဲ့ပိတ်တိတ်တော်မှာနေနေရောရာကိုသူတို့ကဖင့်ကြတော်မှာမေတ္တာသဘောနဲ့တာ၍ပြုဝါစေတော်မှာနေကြရတနာစင်နဲ့အနုတ္တခံလျက် ตรุญญาตอรณิติโกสงยกแก่ดีดูนามเนติมาเลตรุเยมิตรตรุเยอสิกาญจินตรุโกโกรปิตนารอมูลอโอเสดนาเนปารมีดิผีปิรอโกรเยจีสุรออนันเยสีออนันโกวินจวากวนเสลเรนทูเสนัยนอตาติพิเสรอบาเยสุอิจีนะตวนามะเนกาญจีเปวาเดจันมาชินเปวา ငြိမ့်သက်ချင်းပေးပါဝမ်းမြောက်ချင်းပေးပါယေရှုနာမ၌ကောင်းချီးပေးပါလေတို့ဒီကုလားမှုတော်မြတ်ကိုထမ်းစေတဲ့သူများဖြစ်တဲ့အတိုင်းပဲလောက်ဆောင်နိုင်သောစွမ်းရည်ဦးဆောင်နိုင်သောအရေးချင်းတွေထက်ပေးတော်မူပါပါရမီမြုံမြတ်ထက်ဆက်လက်ချီးပေးတော်မူပါအစွမ်းတကုန်းနဲ့ပြည့်စေတော်မူပါဘုရားသခင်ရှင်သောဉာဏ်တော်ဖြင့်သူအား နဲ့နေရောရာကိုဆက်လက်ဖြင့်ပြပေးတော်မူပါဝိညာဉ်တော်တကိုးနဲ့ပြီးဝလျက်ယေရှုရဲ့နာမနဲ့အမောင်းကိုထုဖောက်ပြီးဖောက်ခွင်းပြီးယေရှုရဲ့အလင်းကိုထွန်းလင်းစေတော်ကိုရောရဲ့သားကြီးတမီးကြီးများဖြစ်စေတော်မူပါဤသားမီးရာဖြင့်ပျောက်ဆုံးသောဝိညာဉ်များစွာကယ်တင်ခြင်းရရှိတဲ့ဒီလိုကဆက်လက်ရရှိစေဖို့ကြောင့်ဖြစ်စေတော်မူပါသူတို့ကဖြင့်ကယ်တင်ခြင်းရရှိလာတော်သူများကို ကောင်းမွန်စွာပြုစုပြုတောင်းတတ်သောသဘောကိုလည်းပေးတော်မူပါ။ညံ့ပညာပေးတော်မူပါ။သူတို့ကဒီသူတို့ဘဲမဟုတ်ဘဲများစွာသောအမှုတော်ဆောင်ကောင်းတွေကိုဆက်လက်ပြီးမွေးထုတ်နိုင်တော်သူများဖြစ်စေတော်မူပါ။ယေရှုတည်းပါရဲ့။ရေရောက်30တော်သားသမီးတွေမှုတော်ဆောင်တွေရဲ့မိသားစုတွေအတွက်လည်းအထူးဆုတောင်းပါတယ်။သူတို့ရဲ့ပတ်သက်သောမိသားစုတယောက်စီတိုင်းကိုအထူးကောင်းချီးပေးတော်မူပါ။မိသားစုတက်ဆုံး ແລະສົງຊີແດດແດກມາເຢຊູອອງລາດໍຈີສະເລເວນຈູສີລະມູບາກຸລໄນງານດໍເຈວັນສີລະມູບາດໍຈີຈາຍາກະນາດີດຍານີອະກຸທີຕິດສາຊີສາເລົ່າສອງແກ່ແກ່ໂລກຸລໍຊີສະອະນາກັດມາແລະເສລະເລົ່າສອງໃນດໍສວານາດີແລະພີແລະຊີດໍຕະເນຍ່ອງແຍດໍດຸນຍາພິດສີລະມູບາເຢຊູນາມໄລກາງຈີໄປວ່າແລະກຸລໍນາມາດໍດີບົງຈີ ကိုရောနာမာရီထောင်ရမင်္ဂလာရှိပါစေ။ကျေးဇူးတော်ပါဘုရားရှင်ရဲ့ဤမှုတော်ဆောင်ရောက်30ကိုဓမ္မမိတ်္တလာတိတ်္ကာကိုတင်ရရေရှုနာမ၌ကောင်းကြီးပြီးစက္ကအနာစတောင်းပါလေပါမြတ်စွာဘုရား။အာမင်။ဆုတောင်းဆက်ကပ်ပြီးကြတော့
ကျေးမာဓမ္မတိခန်တိမင်္ဂလာကပ္ပယာမြားကိုအချင်းချင်းပေးမှာဖြစ်ပါတယ်ပထမဆုံးဦးကောင်းကြီးပေးပြီးပြီဆိုတော့တိခါရရဆရာထန်နင်းပါဘုရားဆရာကျန်ရည်ရှင်အားလုံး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 ကျန်ရည်ရှင်အ
Plaza Bang Kim San. Tika Royasia Yin Lam Tan. Tika Royasia Ma Nyan Lam Kim. ဒီကနေ့ဓမ္မတိခာရောယဆရာဆရာမမြတ်ဖြစ်ရှင်မြခန်အနာချင်းခန်ရတဲ့အယောက်30တော့မှုတော်ဆောင်ဆရာဂျင်းညာဆရာမဂျင်းညာဟာဖျားကင်းရဲ့လေခွင့်ပြင်မှာတစ္ဆာရှိတော်လို့သားကောင်းကြီးဖြစ်ခဲ့တာနိဗ္ဗာန်ကာလကြာခဲ့ပြီဒီမှာအင်းကျွန်တော်တို့အတင်းတော်အနေနဲ့ချိန်ကြာမြတ်စွာလက်တွဲပြီးတော့ ကျွန်တော်ဒီကြောက်စီတိုင်းဟာအလွန်ထိုက်တန်သောပုဂ္ဂိုလ်များဖြစ်တယ်ဆိုတာကိုအတိအမှပြုပြရအောင်ပါဒီနေ့သင်တော်ရဲ့30ပလဲရတုအခမ်းအနားမှာတို့ကိုတပါတဲ့ဓမ္မတိခာလေးချင်းမွေးရဆုံးဖြတ်ခဲ့တာဖြစ်ပါတယ်ကျွန်တော်ကျမ်းစာတစ်ပုဒ်အနည်းငယ်ဖတ်ချင်ပါတယ်တိမောသေဩဝါဒစာပထမဆုံး အခန်းကြီးငါအငယ်22တိမောသေဩဝါဒစာပထမဆုံးအခန်းကြီးငါအငယ်22အဘယ်သူဤအပေါ်၌လက်ကိုအလင်းသောမတင်နေသူတပါအပြစ်၌အဆက်ဆံနေဒီနေ့တမန်တော်ကြီးရှင်ပေါ်လူကဝိညာဉ်ရမှာသူသားဖြစ်တဲ့ တိမောသေကိုမှာခဲ့တဲ့စကားဖြစ်ပါတယ်အစောတည်းလူတစ်လူစားတယောက်ကိုကျွန်တော်ခေါင်းဆောင်အဖြစ်လက်တင်မင်္ဂလာအပေးဦးမှာကြားခဲ့တဲ့စကားဖြစ်ပါတယ်ဒီနေ့ကျွန်တော်ခုနကြားခဲ့တဲ့အတိုင်းပဲဆရာမဂျာလီပြောတော့ပါတယ်တယောက်စီတိုင်းရဲ့ရာဇဝင်အမှုတော်ဆောင်တက်တန်းသူတို့လုပ်ဆောင်ခဲ့တာတွေကိုအနည်းငယ်စီ ဖတ်ပြခေါ်ခဲ့တာဖြစ်ပါတယ်သူတို့အခုစီတိုင်းကကျွန်တော်တို့ဖုကတ်စ်ပရဆမ်ဘလီမှာနိပောင်းများစွာတစ္ဆာရှိစီစာမနုစာနမူနာကောင်းနေတဲ့လှုပ်ဆောင်ခဲ့ရုံကစံပြအမှုတော်ဆောင်တွေဖြစ်ရုံကနိပောင်းများစွာတစ္ဆာရှိစွာလှုပ်ဆောင်ခဲ့တာတွေကိုကျွန်တော်ပြန်တွေးခဲ့တဲ့ပုံကူကြီးများဖြစ်ပါတယ်ဒါကြောင့်မို့သူတို့ဟာအစောတလျင်လက်တင်တာမရှိပါဘူး တော်ကြာကြာတချို့စဉ်လိုက်စင်ရတာဆယ်ငါးနှစ်လောက်ရှိအနည်းဆုံး၃နှစ်မကရှိခဲ့တယ်၆နှစ်လောက်ရှိခဲ့တယ်ဒီနေ့ဒီပုဂ္ဂိုလ်ကြီးများကိုဘုရားကင်းရှိကြောက်ရွံ့ချင်းကြောက်ကုန်တော့ဂုံအသေးရှိပရိအေဘရိဒမြာအလုံးတို့ရဲ့ရှိမှာကျွန်တော်တို့ဂုံပြုတ်ခွင့်ရလို့ဘုရားကင်းကိုအထူးပဲကျေးဇူးတင်တာဖြစ်ပါတယ်။အာရွေကျွန်တော်ဆုတောင်းမြတ်တာပို့ခဲ့တဲ့အတိုင်းပဲ ဤမှုတော်ဆောင်ကြီးများဆရာကြီးများဆရာမကြီးများခရစ်တော်ရဲ့အောင်နာကြီးကိုဆက်လက်ဝင့်ကျွားစွာရင့်တူစီတဲ့ဆက်လက်ချီတက်မဲ့ခရစ်တော်ရဲ့တပ်သားကောင်းများဖြစ်တယ်လို့လည်းကျွန်တော်အတိအမှတ်ပြုပါတယ်။အဲကြောင့်မို့သူတို့နဲ့သူလက်တွဲကြရအောင်ဆုတောင်းပေးရအောင်သူတို့ရဲ့ကိုကိုညီမှုလွတ်တဲ့နေရာမှာဝိုင်းဝန်းကိုညီထောက်ပံ့ပေးဖို့ရန်ကျွန်တော်ဗြိတိန်မြတ်ပြောက်စီတိုင်းနေနဲ့မှုတော်ဆောင်ကြ
ကျွန်တော်အားလုံးရဲ့ wangon လက်တွဲကော်လက် စုကောင်းပေးခြင်း အားပေးခြင်းနဲ့ သူတို့ရဲ့ ကောင်းဆောင်မှုအောက်မှာ ကျွန်တော် ဘုရားခင်ကို ကြီးညိုတော်အဖြစ်ကျွန်တော်ယုံယုံကြည်ကြည်နဲ့အတူတူကချီးတက်ကြမယ်ဆိုရင်
ဘုရားခင်နိုင်ငံတော်ကြီးဟာစတဲ့တကူတုတ်တက်လာမယ်လို့လုံးဝယုံကြည်စွာနဲ့အားပေးစကားပြောပါတယ်။အကြောင်းပြမှုတော်ဆောင်ဆရာဆရာမကြီးများလည်းပဲဒီကနေ့ဘုံပြုချင်ပါတယ်။ခင်ဗျားတို့ရဲ့တစ္ဆာရှိခြင်းများဆိုတော့ကျေးဇူးတင်ပါတယ်။ခင်ဗျားတို့ရဲ့အနွန်တာနာကဲ့မှုများအတွက်ကျေးဇူးတင်ပါတယ်။ခင်ဗျားတို့ရဲ့လှုပ်ဆောင်ပေးခဲ့ခြင်းများဆိုတော့ဒီနေ့ခင်ဗျားတို့ပျောက်စီတိုင်းကိုဘု
ဆက်တဲ့တဘုတ်ကျေဝန်လာမယ်ဆိုတော့ယုံကြည်စိတ်ချတဲ့ဤဓမ္မတိခာမင်္ဂလာကိုအတင်းချင်းဖြစ်ပါတယ်ဆိုတော့ကျွန်တော်ကြားလို့ရပါတယ်။ရုပ်စီရင်ဂျီတိုင်းပြားရင်ပါဠိပိတ်တဲ့ကောင်းကြီးပေးပါစေ။ဘုရင်တော်ပြားထုတ်ပိတ်ပေးပါစေ။ဟာလေလုယာ။ပါရမီပါရမီမြင်မြင်နဲ့တန်ရည်ပြီးတော့သူများဖြစ်ပါစေလို့ဘုရားကပြောရင်းနဲ့ဒီများတော့ပြောချင်ပါတယ်။ ဒီနေ့အရောက်3000တော့ဓမ္မမှုတော်ဆောင်ဆရာကြီးများဆရာကြီးဆရာမကြီးများကိုဂုံပြုဓမ္မတိက္ကတင်ဖွင့်ပေးတော်ကြောင့်ကျေးဇူးတင်ပါတယ်။ဒါမျိုးပြုတော်မူကိုကောင်းကျင့်ဖို့အဖဖခင်အတိအမှန်ပြုပေးတော်မူပါ။ကောင်းချီးပေးတော်မူပါ။တဏှာတော်မူပါ။ဣရှာမကြီးများဣရှာကြီးများဖြင့်ကိုရော့နိုင်ငံဆက်တဲ့တဘုတ်တာမင်းကျေဝန်စီတော်မူပါ။ကိုရော့ဘုန်းတော်ကြီးယောက်ဆရာကြောင့်ဖြစ်စီပါ။ပြောက်ဆုံးသောဝိည